အားလုံးပဲမင်္ဂလာပါလုပ်ငန်းတစ်ခုမှာအောင်မြင်ဖို့ဆိုရင်ကောင်းတဲ့ product ရှိအောင်လည်းမလုံလောက်ပါဘူးဝယ်ပြီးရဲ့စိတ်ထဲဆွဲနေဖို့ branding idea တစ်ခုရှိဖို့လိုပါတယ်ဒီနေ့ဗီဒီယိုမှာဆိုရင် branding idea ဆိုတာဘာလဲဘယ်လိုဖန်တီးမလဲဆိုတာပြောပြပေးတော့မှာဖြစ်ပါတယ်branding idea ဆိုတာကိုယ့်လုပ်ငန်းရဲ့တစ်ခုတည်းတော့သတင်းစကားပါဒါကငါဘာရောင်းနေဆိုတာထက်ငါဘာကြောင့်ရှိနေတာလဲဆိုတဲ့မေးခွန်းကိုဖြေတာပါဥပမာတို့ဆက်ပြဖို့ကြည့်ပါသူကဆက်ပြရောင်းတာပါဒါပေမဲ့သူရဲ့ branding idea ကကြတော့စစ်မှန်တဲ့အလှတရားဆိုရဲ message နဲ့တွားရဲ model လှမလှတာမဟုတ်မြင်းမြင်းတိုင်းလှတယ်ဆိုရဲ user နဲ့ချင်းကလို့ကဘာတစ်ခုတော့အောင်မြင်သွားတာတွေ့ရမှာပါအဲဒီ branding idea တစ်ခုမှရှိရမယ်အချက်သုံးချက်ရှိပါတယ်အဲ့ဒါကကျတော့ဝယ်သူရဲ့ခံစားချက်ကိုထိမိရမယ်ရိုးရှင်းမှတ်မိတွေ့ရမယ်ပြိုင်ဘက်တွေနဲ့မတူဘဲနဲ့ထူးခြားရမယ်။ Apple တက်လာတော့ Apple ရဲ့ message ကိုသိမှာပါ။ think different ဆိုတဲ့ဟာကိုသိမှာပါ။ဒါကcomputer spec တွေအကြောင်းမပြောဘဲနဲ့လောကကြီးကိုပြောင်းလဲခြင်းတွေတဲ့ထုတ်လုပ်တဲ့ပစ္စည်းဆိုတဲ့ idea ကိုပေးကြရအောင်။ဒါကြောင့်ကိုယ့်လုပ်ငန်းအတွက်ရောဝယ်လူရဲ့စိတ်ထဲမှာဘယ်လိုမျိုးအမှတ်ဒါကြံခဲ့ခြင်းလဲ branding idea ကိုအရင်ရှာပါပြီးမှကြော်ညာရေးလို့ဗီဒီယိုတွေအခုဗီဒီယိုကအကျိုးရှိတယ်ဆိုရင်တော့ like and follow လုပ်ဖို့မေးပါတယ်နောက်ဗီဒီယိုမှာပြန်ပေးကြပါမယ်